ခမဲ့စကားပေါင်း100ကျော်မြမရုပ်ရှင်တွေဗီဒီယိုစကားသစ်စကားကောင်း1500ကျော်မြန်မာနိုင်ငံမှာသက်သာဆုံးစင်းလုံးတနေရာထဲမှာအဝကြည့်နိုင်မယ်မဟာမိုဘိုင်း application ရုပ်ရှင်ကိုမရှိတဲ့နေတွေမှာအခုလို application ကနေကြည့်နိုင်တယ်ဆိုတော့ဟာမိုဘိုင်း application ကမဟာမိုဘိုင်းကနေပြီးတော့မဟာမိုဘိုင်း application ကဟာမိုဘိုင်း application မှာမဟာမိုဘိုင်းမှာကြည့်လို့ရပါပြီရှင်ကြည့်လို့ရပါပြီလို့တင်ကောင်းပါကြပါတယ်ရှင်ကြည့်ရှုအားပေးကြပါလို့ခင်ဗျောင်းကြည့်နော ဒီမှာဘာကြည့်လို့ပါလဲ။အော်ဟုတ်ကျမလေးဟိုဒီအိမ်ကတည်င်းစာတွေကနေဆီယမခေါ်ရတဲ့ကိစ္စနဲ့လာတာပါ။ဟုတ်ကဲ့ဟုတ်ကဲ့ခဏလေးငါမေးရသားပြောလိုက်ပြီ姐媽抓吧他媽妹妹掃你吧嘞三媽那水呢你要尿給姐媽是哦阿妹也到我們看來路你講別的姐媽裡痛痛洗裡路阿拉我叫他吧姐媽耶你卡打阿蘇啦姐媽耶隊龍呢不如嘛都我們能叫哦裡講你吧呢了講嘛藉那下路呢哎呀來下來了勁忙不捏到哦都阿飛呢都阿婆啊也還路來打姐媽耶ဖေးရချစ်တာလားသိတာ
သမီးကိုအရန်လိုလိုက်တော့တအားကိုစိုးနေတာပေါ့အော်ကျမဆရာမတိအောင်လို့သာပြောပြရတာကျမပြောရဲဆိုတာတွေကနင်းမျိုးပြန်မပြောလိုက်ပါနဲ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့လာဆရာမရမနာမေယမဲလင်းအောင်နော်ဟုတ်ပါတယ်ထိုင်ပါကွယ်ထိုင်ပါခင်ကတော့အပေါ်ကသူ့အခန်းထဲမှာပဲရှိတယ်သူကတော့ဆရာမကိုထွက်ပြေးနေမထင်ဘူးဘယ်လိုမှလည်းမအောင်မိပါနဲ့ဆရာမရေဆရာမတွေ့ကိုဆရာမပဲသွားတွေ့လိုက်ပါခလေးရပြဿနာခလေးသူရဲ့တန်းယူခမ်းမသူ့သဘောထားကိုနားလည်မှဆရာမအလုပ်ဆက်လုပ်လို့ရမှာကျမဒီလုပ်ကိုလုပ်မယ်လို့ဆုံးဖြတ်ပြီးသားပါသူ့ဝင်လည်းပြောရမယ်ဆိုရင်တော့ခလေးရဲ့တန်းကိုမခံနိုင်လို့ဆရာမ၃ယောက်ရှိပြီးပြောင်းသွားတာဒီဆရာမနဲ့ဆိုရင်တော့၄ယောက်ကိုပွေအန်တီအနေနဲ့လည်းခံနိုင်ပါတယ်ပြီးတော့သူ့ဖေကလည်းအောင်ကောင်းခီးထွက်သွားတာတပတ်လောက်ရှိပြီ။နောက်အပတ်ထဲလောက်တော့ပြန်ရောက်လိမ့်မယ်လို့ထင်တာပါပဲ။ကဲဆရာမလည်းခလေးကိုနည်းနည်းသွားလေ့လာပါအောင်။ပြီးတော့မှဆုံးဖြတ်တာ။ကျမဆုံးဖြတ်ပြီးမပြင်ပါအောင်။စိတ်မပူပါနဲ့။ပြီးတော့ကျမစိတ်ပညာအဓိကနဲ့ကြံပြီးထားတာပါ။အဲ့ဒါကြောင့်ဒီခလေးကိုကျမထိန်းနေမှာပါ။အော်။အေးအေးဒီလိုဆိုရင်သိကောင်းတာပေါ့ကွယ်။အန်တီနီးလေးရလေ။အမေကြောင့်စိတ်တက်ပြက်ပြားနေတာပါဒီကလေးကိုဒါလိမ္မာရင်ကြည့်အောင်ပြုပြင်သုံးသင်ပေးမယ်ဆိုရင်ဘာပဲပေးရပြရအန်တီအားကြီးကျေးဇူးတင်ပါပါကွယ်စိတ်ချပါအန်တီကျွန်မကလေးစီကိုသွားချင်တယ်ကဲကဲမြတ်မြတ်ရေဆရာမကိုမီးလေးခါလိုက်လို့လဲဆန်းဟုတ်ကဲ့မီးကျမနေရာမှာတော့အောက်တက်ကအထာမှာကျမဆင်မပစ္စည်းတွေသွားထားလိုက်တယ်တူလေသမီးနဲ့သူနေပြီးတော့သမီးကိုစာတင်ပေးမယ်ဆီယမပါဆီယမလာမယ်နီနာတယောက်တော်တော်လမ်းမတင်ကြနဲ့အဲ့ဘာစာမမတင်ခြင်းလက်ဆီယမအမလည်းမယုံအဲ့ဘာတအောင်ဖြစ်နေဘယ်ဆံမမလာသေးသမလို့တူကြားပါပြီအဖေတန်ရောက်စတခုတည်းကြောက်တာအမေဆိုရပြောနေတယ်မဟုတ်ပြီးသားပဲပြန်ဆင်းခဲ့ပါသမီးရေဟိုချီချော်လက်ချော်နဲ့လေးပြုတ်ချသွားမှဖြစ်ပြန်ရောက်ရဲ့နော်သမီးနော်ပြန်ဆင်းလာခဲ့နော်ဟိုဆင်မနဲ့စကားပြောအောင်ပြန်ဆင်းခဲ့ပါသမီးရေမလားမလားခေါင်းချော်ပါဖြစ်လဲတေရာမဆန်းလို့လို့အနေစမလားနဲ့နော်လာရောခေါင်းချလိုက်ပါပဲသမီးရေတကယ်ပြန်မဆန်းအောင်လားသမီးတကယ်ခေါင်းချမလို့လားဟုတ်လားဆီယမကသမီးနဲ့တေးသူရှင်မကွာနေဘူးဆိုပြီးလာခဲ့တာဒီမမအလုံးမရလို့ရှင်ဆီယမမှာတောင်းဆရာနေရလည်းမရှိဘူးဆီယမအရင်ဒုက္ခရောက်မှာသမီးရဲ့အဲ့ဒါကြောင့်သမီးခုံချမယ်ဆိုရင်ဆ
ဆရာမလည်းခုံချလိုက်မယ်ဖြစ်ချင်တာဖြစ်ပေါ်တမီးရဲ့တခါလုံးလျှောက်ပွားနာပဲတမီးရဲ့မင်းလေးဆိုတာဒီလိုမနေရဘူးချစ်စမ်းတမီးကိုကြည့်တော့လှလိုက်တာသမီးခအောင်ကြည့်တော့ငှက်တိုက်ဘယ်လိုက်ဖက်ညီပါမလဲသမီးရဲ့ခက်ခဲထဆရာမနဲ့သူခန်းရှင်းအောင်လားအမြင်တော်ဆောင်ပါတယ်ဆရာမရှင်းပါတော့အမြင်လာဖိုင်းမနေတော့ကဲသမီးရဲ့စိတ်ထဲမှာဘာတွေခံစားနေရလဲဘသူတွေကိုမကြည့်မနဲ့ဖြစ်နေလဲဆရာမပြပြဒါမှသမီးနဲ့ဆရာမခင်မရင်းကြီးရဲ့မိတ်ဆွေတွေဖြစ်မှာပေါ့တငယ်ချင်းတွေလို့လေသမီးရဲ့ဟုတ်ဘူးလားတငယ်ချင်းဟုတ်လားဒါလည်းမနေနဲ့ပို့လေညာစားပြီးတော့ကြောက်တောင်းကြတဲ့ဟာတွေတကယ်ချင်းသိမ့်မုံဘူးဒီလောကကြီးမှာဖဖျောက်လဲလို့အလုံးမုံနေတယ်ဒီနေ့မှလည်းတကယ်ချင်းဖြစ်စေဦးမိတ်ဆွေဆိုတာလည်းမလိုချင်တကယ်ချင်းဆိုတာအရာရာကိုစိုးသူကောင်းပဲအေးသူပိုးမြညဝေခံစားနိုင်တဲ့မိတ်ဆွေမျိုးပြောတာတကယ်ရဲ့ဆရာမတို့တကယ်အဲ့လိုတမန်ကြည့်လိုက်ပါတက်မှတ်နိုင်ပါအောင်ဖဖေကပြောတယ်လောကမှာကိုယ့်ကိုယ်ကိုလွယ်ပြီးတော့ဘာမှမယုံနဲ့တဲ့လက်စားတက်တဲ့လူတွေထဲမှာဖဖေကပောက်ခတ်ဖူးတဲ့ဆရာမဟောပေါင်းကြည့်လာအောင်လားဆရာမဘယ်နည်းကြောင်နေနိုင်မလဲဆိုတော့ပြောပါအောင်စောင့်ကြည့်လိုက်လေသမီးရဲ့ဆရာမသမီးနာမှာနေခွင့်ရသည်၍အကြိုင်းနေမှာသမီးစပင်လေးတွေကနုံညလိုက်တာနော်ပုံစံလေးရတယ်လှတယ်ဆရာမကောင်းပြပေးမယ်လေအနဲ့ကောင်းပြပေးမယ်လို့ဘာလို့မှမပြောဘူးသမီးရဲ့မိမေကမဖြစ်ပေးဘူးလားဘာမေးလဲအမေကြောင့်ပြနေတော့သွားခွတ်ထွက်သွားဆရာမလေးအစအနောက်ကတော့လေပိတ်ပန်တာပဲသူ့ထံကလေးတောင်းတမှုမှမခံနိုင်ဘူးဆရာမလေးမဆရာမကိုယ်တိုင်သိထားပေးတာလေသမီးမကြိုက်လို့ရှင်လိမ့်ပြီးတော့ပြန်ထွက်လာနော်အခုတော့လိမ့်ကြည့်လိုက်ကဲလိမ့်ပါသမီးရေလာပါလာဆရာမကိုယ်တိုင်သိထားပေးတာသမီးရလာ
မီးနည်းနည်းတမီးဆီမှာချင်းစရာဆွဲပေးမယ်သီလားတမီးကျောင်းစာတင်ဖို့ပြင်အိမ်နှွေးမှုလို့စမ်းနေရတော့ပကြီးတို့အဲ့အားလုံးကျွမ်းညာဆီမှာတင်ပေးမယ်ဟာအနည်းဆောင်မချွတ်ချင်ကွာပြင်းတယ်နည်းတင်ကားတော့ရှိသေးတယ်လာမပေးနဲ့နော်ခုလာအိတ်ချင်လာပြီตะมี้ไม่เป็นมั้นเสียบ่าวตะมี้เนี่ยเสี่ยมามาคู่แจกไปมาบ่ตะมี้อ่ะทะชิ้นใจเด้สอโปบิ่ดเราอศีไปเด้ตะมี้อ่ะสาเรโอ้ทะชิ้นเล็กโหลเพียงเสี่ยมาสับไปมั้ยสาเรทะชิ้นน่ะสับไปมั้ยหึโอเคไอ้สอใต้กาอ่ะบ่ตะแกเปียวอ่ะเนาะตะแกบ่ตะมี้เนี่ยพี่รอเลยตินชายบายซุโลชินแล้วตะมี้ไม่คัดเสียเอาไปล่ะเสี่ยมามาเลยลวยอ่ะตินไปได้นี่อายชื่อเด้ตะมี้ยิงเว่ลาเลยชินฉะชิ้นเปียวเสี่ยมาตะชานี้เปียงตินไปมั้ยไอ้สอคู่ไปสาเรนี่เจ้ามาเองมาตื่นชะตั่วไปวะโอเคเอ้าสรุปရှင်เจ้ามาเนี่ยพยายามต่อชิปูมั้ยเนาะอ๋อเนี่ยพยายามชิปูอ่ะจ้าล่ะเช้าก็ต่อชิปูไล่ต่อเลยเนี่ยเอ้ามาตีแยกกันมาจ้าจิละออกมั้ยเนาะเอ้าสรุปရှင်เจ้ามาเนี่ยพยายามชิปูได้มั้ยไม่ได้ดูจิครับถ้าสนใจพี่ก็เลยအနေချက်တော့စိတ်မဆိုးလိုက်အရင်ဆရာမတွေဆိုလေဆက်ဆက်တုံနေတာပဲဒေါသထွက်လို့လေဘာလို့စိတ်ဆိုးအောင်မလဲသမီးရဲ့သမီးကဆရာမစတယ်ဆိုတာချက်လို့ပေါ့ဟုတ်တယ်မလားဆက်မကျင်နေပါတယ်ဒါမဲ့တခုတော့သမီးကောင်းနေထဲထားမယ်နော်ဆရာမဒီအိမ်မှာလာနေတယ်ဆိုတာသမီးကိုကျောင်းစာတခုတည်းတင်ပေးဖို့မဟုတ်ဘူးသမီးလိမ်မှာရင်ကျေးအောင်လောကကြီးထဲမှာကျင်နေပျော်ရွှင်စွာနေရအောင်ဆရာမပြုစုပြုထောင်ပေးမှာကဲကဲအဲ့တော့သမီးจะมาต่อเนาะ
ตมิสยามาโทรดูไลท์โทรเนาะပါလေဗျာအိုက်တက်တာတလုံးလုံးသမီးထွက်ကြည့်ပဲနော်ဖဖနေကောင်းလားကောင်းတယ်ဖဖကပေါ်ထက်မှာလေဖဖကတော့တဏှာမြင်ပဲတိလားအော်ဖဖဖဖဆရာမနဲ့မစ်ဆက်ပြရမယ်တိလားမြင်ဆရာမကလေသမီးပေါ်မှာဆိုလေအရန်တိခံပြီးတော့အရန်ဆစ်ရှိတာတိလားဆရာမလေဆရာမဆရာမထားဆရာမအဲ့အနေချီဆဖဖလေဟုတ်ဆရာမနဲ့ကျွန်တော်နဲ့နည်းနည်းဖိလေးကြရလို့ရှိစာကြည့်လိုက်တော့ဟာဘေဘေဆရာမဘာလုပ်လို့လဲဘေဘေဆရာမအလောက်ထမပင်းနဲ့နော်တမီးနဲ့ဆရာမတက်နေပြီဟုတ်ပါတမီးဆရာမကိုဘေဘေရဲ့စီကံလေးအရင်နဲ့ပြပြထားခြင်းနော်ငါတမီးလက်မလာခဲ့နော်ဒီမှာခဏမတော်တော့အောင်ပါလေဆက်ဆောင်နေတော့ကြာရောမင်းဒီအင်းကိုဘာအကြံစီနဲ့ဝင်လာဟမ်ငါ့ကိုရုံအောင်ပြောတော့မင်းမှဘာရွယ်ရွယ်မှမရှိဘူးငါ့မလဲဘာမှလင်းစရာအကြောင်းမရှိပါဘူးဦးတူလေးလားကျွန်မအမှန်တိုင်းပဲပြေးပါပါအတိတ်ကတော့တမီးလေးရဲ့အနာမှာနေချင်လို့ဒီဆုံးရတဲ့အချိန်တော့ဆုံးပြခဲ့အောင်ကျွန်မရှမ်းတော့နိုင်ရပါတယ်ကျွန်မမမနေကနေရှုတော့ခဲ့တာပဲအခုတမီးလေးရဲ့အနားမှာအရှမ်းနေခြင်းရဲ့အချိန်မှာတကယ်စားလေကဆီယာမအလိုရှိကြောင်းကြုံရအောင်ဖတ်လိုက်ရတာကျွန်မရဲ့အခုတို့ပဲသမီးလေးငါ့ရဲ့နေရာဆွဲထုတ်သွားဖို့ဆိုရွေးချင်မင်းမှလုံးဝမရှိဘူးဆိုတော့တေးကြတာလေဖြစ်နေတာလုံးဝအခွင့်မပြုဘူးသမီးလေးနဲ့မင်းလက်ပေါ်နေနေမယ်သမီးကိုမင်းမဲ့ပါလာမင်းစီယုံမယ်သမီးလေးကမင်းကိုတန်ရုံးစင်ညှိလာပြီလို့ဆိုတော့သမီးရဲ့အမေရင်ကကျမပါဆိုပြီးမင်းသမီးကိုငါ့ရင်ထဲကနေမင်းဆွဲထုတ်သွားတော့ဟမ်ဟုတ်ကဲ့မလားဒီမှာလေးသမီးကိုငွေကင်းစားလေးရငါနှလုံးသားနဲ့ငါရင်းပြီးတော့ငွေလာခဲ့ရဒီချေရောမှာမင်းပြန်ယူလို့လုံးဝမချိုးစားနဲ့လုံးဝမပေးဘူးမင်းနားလေလားမင်းအခုကြည့်လားမင်းတပတ်ပဲရှိသေးတယ်မင်းသမီးကိုဘယ်တော့စီယုံထားလဲလုံးဝခွင့်မပြုနိုင်ဘူးလုံးဝဒီချေနေကလက်မခံနိုင်အဲ့တော့မင်းလုံးကထွက်တော့ဟုတ်ပြီလားရှင့်ရဲ့မျက်စိအရှမ်းမှုန်နေဦးတူလေးရာသမီးလေးကဖခင်ရဲ့အလွန်အကျော်အလိုလိုက်မှုအောင်ပါဘယ်တော့စိုးသွားပျက်စီးနေပြီလဲဆိုတာရှင့်မြင်ရလားရှင့်မမြင်ပါဘူးသမီးလေးရဲ့နှလုံးသားညွတ်ညွတ်လေးကခံရရဘလက်ဘွားနဲ့ခြင်းမပျက်စီးနေပြီဟုတ်ပါလေသမီးလေးကကျမရဲ့မိုင်မဲမှုကြောင့်သူအရန်လိုချင်နေတဲ့မိခင်မျက်တာမရခဲ့ရှာအဲ့တော့ရှင့်နေမှာရောမပေးခဲ့ဘူးရှင့်ကကြတော့လေသမီးကိုလုံးချင်တာလေးဝယ်ပေးအလိုလိုက်ဒီမြင်ရှင့်ပိုင်းကလုံးပေးခဲ့လို့လေသမီးလေးတကယ်ယုံအပ်နေတာဘာလဲဆိုတာရှင်မင်းကမဆန်းဆက်ကြည့်မိလေဒီအရွယ်သမီးလေးကိုအကြောင်းကနေထောက်ပြီးအပြင်ဆီမှခေါ်တင်ရတယ်ဆိုတာလေရှင်ရဲ့ချင်းသိခင်ကောင်းလို့ပေါ့အေးသမီးရဲ့တိတ်ဆိုးတယ်လို့သူများလည်းပြောကြတယ်ဒါပေမဲ့ငါ့ဘုံမှာသမီးလေးကတခါမှမဆိုးဘူးကျတဲ့နာလေးဖြည့်လုံးလိုက်ကြည့်လို့ကျောင်းကနေထုတ်ပြီးတော့ငါမြင်စက်အောင်တင်းမီးလေးကိုထားတာငါလိုကခီးခဏနဲ့ထွက်ရတဲ့အတွက်မင်းပြောသလိုပဲတင်းမီးလေးကိုအနီးကပ်မလေးလောက်နေတော့မှန်ပဲ
ဲ့တော့တမီးလေးကိုအနေကခရီးဆိုင်မဲ့လို့啊တမီးရဲ့အမေအရင်မဖြစ်တဲ့သူစားမှာလားမင်းသမီးလေးနားမှာဆက်နေခြင်းလေဆိုရင်ငါတောင်းတဲ့အချက်အချက်ကိုမင်းကတိပေးရတယ်ပြောပါပထမအချက်မင်းကသမီးရဲ့အမေဖြစ်ပါတယ်ဆိုတော့ဘလို့အခြေအနေမျိုးပဲရောမင်းလုံးဝဖွင့်မပြောဒုတိယအချက်သမီးလေးကိုစိတ်ရောကိုယ်ရောနားကျင်အောင်မင်းလုံးဝမလုပ်မိပါစေဒီအရီကလေးတွေမင်းချိုးပါမယ်ဆိုရင်တော့တမီးနားမှာမင်းဆက်နေလို့မချိုးစားပါဘူး။အဲ့ဒီကလေးနှစ်ခုစလုံးကျမပေးပါရစေ။မတော်တဆတမီးလေးကိုနာကြအောင်လုပ်မိမယ်ဆိုရင်ကျမကိုကျမနှစ်ဆပို့ပြီးနာကြအောင်လုပ်မှာပါ။ဘာဖြစ်လို့လဲဆိုတော့ကျမတမီးလေးရဲ့အမေအရင်မို့လို့မင်းအဲ့စကားကိုခုချင်းဆောင်ရင်တော့လုံးဝမပြောမိပါနဲ့မင်းကတနာလို့တမီးလေးနားမှာဆက်နေဝင်ပေးရဆိုတော့မင်းနားလည်းပေးပါမင်းတော်ရအောင်ကျေးဇူးတင်ပါတယ်သူကရောမှာဒီကလေးသူကလည်းရင်းသမီးရဲ့သဘောတူပြီးအသေးသေးစားကိုပြောနေတာ။ဟိုမှာပြဿနာကလည်းရက်ကိုရှိနေကြတယ်။အဲ့တော့ဟိုကလည်းလုံးဝမကွဲနိုင်ဘူး။သူ့ကိုနေတာ။ဟင်။ဒီလိုမှာလည်းအဲ့လိုကိုယ်မကွဲနိုင်ဘူး။ဒီလိုလိုက်လာတော့ခွင့်မရလို့ကြောက်နေတယ်။လုံးဝခွဲလို့မရဘူးနော်။ဘယ်လိုမှမဖြစ်နိုင်ဘူး။သူတို့မှတကယ်လုံးဝမရဘူးလို့လိုက်တော့မှာလေ။ဟဲ့။ဟဲ့ကွာ။ထာဝရငွေလာဝယ်ကြည့်ပါမယ်မရှိဘူးဟုတ်နော်ဒါရင်မကောင်းကြအောင်လို့ဘာအားလုံးမကောင်းကြပါဘူးညာမရှိဖြစ်ကြတယ်နော်ဘာမှမဟုတ်ဘူးကဲကိုရတဲ့ဒီရလောင်းဖြစ်ပြီးဆော့လိုက်ဒီရသာကိုမင်းမဖြစ်စေအရင်ကမာလေးကိုလူမျိုးပါရင်လည်းမရှိတော့ဘူးရှင်ရဲ့အတော်ကြီးဆိုတော့ကန့်နေတာကိုကိုယ်ရင်းနေမှာပါလို့ချင်းနာဘူးလို့ရောရင်းလို့ချက်ပါဆင်းရဲခဲ့တာလည်းမေးလိုက်တော့နော်ကိုယ်ပတ်စံလေးရောပစ္စည်းရောလုံးလုံးပါချက်တူတော့ဟုတ်လားဟမ်ဒီရောတော့ဒီမှာနေတော့တော်တယ်ရဆိုင်ဝေရောလေဟမ်ဆိုင်ရောလေဟာမင်းအပြည့်တော်ဘာလို့ချင်းနေလို့လဲလင်းရဲ့ဆိုင်ကယ်မရောက်လို့ချင်းနေတုံးကြတရားပါအောင်မရှိတော့နော်လက်ဝလက်စားရလဲပါလို့မြရောက်လို့ပုံဘူးအော်ဒါကောမအလုံးမလုပ်တာဘာလို့မလုပ်ရှိတာရောက်ရမှာပေါ့ဒါကုံပါနဲ့စမ်းလာငါအလုံးထက်လို့ရောဟောမင်းကပါလို့မြပတ်စံနေလို့လက်ဝလက်စားရောက်လို့ရပတ်စံနေဒီလောက်အများကြီးပေးတာမင်းလောက်ငါ့အမမတုံးတတ်တဲ့ဥစ္စာလူတော်လည်းစုတ်ပြတ်နေပြီမင်းနဲ့မြန်ပြန်တော့ကြည်ုံဒီလောက်စုတ်ပြတ်လို့တာအဲ့ဒါမိမိရယ်မကောင်းလို့ဘာလို့ဒုရိယရယ်ဟဲ့ကောမဒီကောင်းတယောက်လည်းရှိတယ်ပြစ်ထားစီရလားမိမမဟုတ်တဲ့နိုင်ငံမှာအဆင်မတူလို့ဆိုပြစ်ထားကြတာလေမိမိရယ်ကငါဖိတ်စိတ်နာလားသိလားဘယ်လောက်တော့ဘာလို့လဲလို့ဘယ်လိုမှမတ်တယ်ဘုရားကျတော့ငါဒီနေ့လည်းတရားပြတော့ဘာလို့ဒီလောက်တော့မတ်တယ်အပြင်မှာတန်ရသလားဟောဟောနေချောင်းကဘွားတက်ခဲ့တာပဲနေထက်ကြောင်းလေဘွားပြတယ်ဟောဘာကိစ္စဘွားပြရလဲ။ဒီကလေဒီဘွားလူကိုပြရတဲ့ကိစ္စဘာဘွားပြတာ။အဲ့လိုပြောကြဆိုရင်နေစက်ဆက်သားတိုင်းကဘွားဘွားပြတာပေါ့မင်းလေးအောင်ရဲ့။အေးအဲ့ဒါဆိုလို့ရှိရင်နေကမှပြတ်လို့ယူခဲ့တယ်။မိမိတော်တင်စားလို့နေယူခဲ့ပါလား။ဟဲ့။ငါရဲ့ဘွားကလည်းဖြတ်စည်းခဲ့သေးတယ်။ဘာကွာဒီဘွားပြတဲ့ဘွားပြတဲ့ပဲလို့ဘွားကယူတယ်လို့ပြည့်နေတာ။ပါလာတယ်မြတ်အတုံးလုံးကိုတော့ပြောလို့ရှိရင်လို့ပါလာတဲ့ကောင်ကပြတ်တော့လာထားကြမိမ။ဟိုစိတ်ကုန်တယ်နေခြင်းစိတ်ကုန်ရှိဘူး။မနေခြင်းလို့ရှိရင်ကွာပြတ်မလာနဲ့နဲ့
မင်းမတော့ကြည့်ရမလို့ကျွေးတဲ့ယောက်ျားယောက်ျားဖြစ်ယောက်ျားဖြစ ong dei pan yoe yoe shin saka bo no ho chano ne yai ku mu yan sha de kan ke le bo no ko lu min ne chano ne a yai tha de saka le phit de so swae saung mu shi ba de di ka le ya ong si a hle lo wa auk ko wen tai bi yan sa ba a hle ja lo twae auk phit ma to bu ma to bu lan phe bi la de de ma so ne ma a chou ba la ma ni bi u phe da ni bi da ni za မျိုးစားလည်းရှားတယ်ဗျဟိုရိုက်ဖို့လည်းခက်တယ်ဗျဟိုဟာတာကားလေးပါပဲဒုံတွေတော့ကိုယ်တိုင်လည်းတော်တော်ကြီးอ่ะပိတ်သက်လည်းတော်တော်ကြိုက်ကြတယ်အဲ့တော့ဒီမှာဘာလို့ဒီမှာတို့တိုက်တဲ့နှိုးတောက်နေတာအာဟာတာကားဘုံရကိုဆက်ပြီးကဲထားဖို့လုံးဝမဖြစ်နိုင်ဘူးကိုကောင်လေးလက်ထောက်ပြတ်အားလိုက်တော့အဲ့လူလက်ထောက်ကိုပြတ်မဲ့အပ်ပါလေဗျာဘယ်နဲ့ကဲပြီးသားကြီးဘယ်လိုကားကောင်းလေးတွေပိတ်သက်ကိုကြည့်စေချင်တာဒါမှမဟုတ်ဘိမ့်မှာပြန်ကြည့်လို့ရပြီဆိုတဲ့အကြောင်းလေးကိုလည်းဒီနေရာနေပိတ်သက်ကိုဒါအသိပေးတာဖြစ်ပါတယ်ခင်ဗျာကျေးနော်အရာတိပူလာရင်ဟုတ်ပါရှာရှာသမီးရေဟိုဆီယမနဲ့သမီးဖေဖေနဲ့ကအခုမှသိကြတာပါဒါဆိုရင်အဲ့တစ်ချင်တာတစ်ခုရှိသေးတယ်ဒါဆိုဆီယမဘယ်လိုမျိုးလဲသမီးမေခွန်းရလဲကွယ်အိမ်အောင်ရှိတဲ့ယောက်ျားတရားလို့ဆီယမမြင်တာပေါ့အနေဘွားမလေးအချက်ဆုံးလို့တယောက်တည်းရှိတယ်အဲ့ဟာအနေဖြစ်ဖြစ်ပဲလေဖြစ်ဖြစ်လို့မယ်တမတော့နေရှန်တူပဲဖြစ်ဖြစ်တော့သူ့လက်ထက်မှာလည်းအနေပါမခံနိုင်ဘူးမင်းမရှိသေးတယ်ဆီယမသမီးကိုပဲချစ်တာပါသမီးကိုစိတ်ဆင်းရအောင်လုပ်တယ်လို့သမီးမုန်းတဲ့လူကဆီယမရဲ့ယဉ်သူပဲပေါ့အမေကနေရတဲ့ရှုံးညာလေးပြီးတော့သူကအမေအမေရဲ့ဖို့ဖို့လို့လည်းအမေပြောခဲ့တယ်အမေအမေရောအမေငငယ်ရနေကြတာချောင်းကတော့လာဆော့ပစ်ခဲ့တာရဲ့ဆစနဲ့ဆော့ပစ်ခဲ့တဲ့အမေရင်းကိုလည်းသူတည်ချင်တယ်ဆီလည်းနော်တေချောင်းရယ်ဖြစ်ဖြစ်ဆင်းမဆူလို့တမပြောခဲ့တော့
ရှင်ရှင်နင်တော့မင်းတွေးဆိုတာကိုလည်းနင်ဘယ်တော့မှမလို့ကျွန်တော်ဒီခွေးလေးဝယ်ပေးလို့ပြောနေကြားလာပြီခုမှပဲဝယ်ပေးတော့လေဆရာဆရာကူရမယ့်နေနာကတော့သူလေးပါပဲသူကဒီမှာထွေးมาလေးပါအစတော့ကတော့သူ့ကိုကျမတို့ကဆေးရောဂါမဆေးဘူးမတင်လာတာသူ့အခြေအနေတိတ်မဟာလို့ဆရာဝန်ကြီးတွေရဲ့ခွင့်ပြုရဲ့ဗျကျမအိမ်ကိုခေါ်လာတာအခုကိုခင်မလို့ဆရာထံအပ်ပါတယ်ဆရာဆမဟိုမချီအမော်ရိုရီးစားရတော့မနေတူတယ်။ဟဲအောင်မမော်ရိုလာချစ်နေမလား။တမီးရေဘာလျှောက်ပြောနေတာတော့ပောက်ခရရယ်။ဟုတ်တယ်ကြည့်အောင်။ဟဲအောင်ပေါ်လို့မင်းဒီရောက်နေတာဟိုကွာငါ့မေးရှာလိုက်ရတာကွာ။ဒီမှာလေရှစ်ကောင်လေးကဖူးစာရှင်လားတွေ့နေတာ။တမီးရဲ့ခွေးလေးနာမည်မော်ရိုတဲ့။ကျွန်တော်ကနာမည်ဖိုးလုံးနဲ့နာမည်ကျွန်တော်တိတ်မလိုက်ဖက်ဘူးကျွန်တော်နာမည်လင်းညို့ပါတက်လို့ရေးတာလမ်းမနေပါတယ်တမီးနာမည်နှစ်သက်ဆက်မှာဒါတမီးရဲ့ဆရာမဒေါ်မယ်လင်းရောင်နဲ့ကဲတမီးရေပြန်ကြရအောင်နော်မှောက်နေပြီလမ်းလျှောက်လာကြတာမဟုတ်လားကျွန်တော်ကားပါပါတယ်လိုက်ပို့ပေးပါစေကောင်းတော့ပဲအဲ့ဆိုတမီးလည်းလမ်းမလျှောက်ချင်တာနဲ့လာသွားအောင်你念票要找你点过苦的月再见你来看哎呦苦的月你得要无论的月哎呦苦的月当被来着好几把你来洗地呗我够爱拿来的好小妈来看路拿来了呗怎么样你都给我小口吧嘛都有人来都舍得就比如靠拉薄三个对好的怎么样怎么样爱的老家也一张ดาวจ้านี่เลยจ้าตะมีบ้ามาหน้ามาเลยเว้ยเม้งเล้สว่าเลยกูบักก็เพ็งๆตะเต็งนี่มาอยากจ้านี่เนี่ยตําหมดท่ามาตะมีเนี่ยอ้าช่ามาเลยอพ่อไอ้จ้าเนี่ยอ่ะแบบตะแกเลยมีติดตัดติดเลยมั้ยนะเฮ้ยนี่สิล่ะแล้วดาวพอลงได้ป่ะนี่ฉันแม่มุนลุงเนี่ยสอนมุนลุงเนี่ยปาละเฮ้ยโหลุงนี่ไปละฉันเอาละเลยนะสามารถจ่ายออกจ่ายได้มั้ยอ๋อสามารถไม่จ่ายได้ป่ะเพียงแต่อ่ะสามารถเองมาไม่ถูกตาอ่ะเนี่ยรู้ไอ้เลกูเลยกูเลยโดนไปคอมเมนต์เนาะใช่ป่ะแล้วจังแล้วกูเลยกูเลยล่ะทําไมช่วยเพชรออกมาสิล่ะดิซันนี่สวยดิซันนี่สวยไม่กล้าละไอ้สามารถเพชรเนี่ยแต่คราวนี้ไม่สิบไปเลยอ่ะเลကလေးမကျဲ့လေပြဆာမနေနေနဲ့တူတူချက်ထားမယ်လေအနည်းကဟင်းချက်တတ်တယ်တတ်တော့ဟာဒီကလေးလေးအလောက်တော်တယ်ဆိုလို့ရှင်တော့ဆာမအတင်ပြကောင်းလို့နဲ့တူတယ်ဘာကလေးလဲကို16နဲ့ပြလို့ဆက်ခေါ်လာရောက်နေပြီတိလာကို့ဟုတ်အခု29ကျော်ပြီကို့တအမြိုင်းနေတာပဲကလေးပေါ့ဟာကိုလည်းနဲ့စကားပြောမကောင်းချမ်းသာမော်ရဲတော့ဆော်ပဲကောင်းတယ်အနည်းကလေးကလေးစံနဲ့ပြင်တစုထုံညာလေးလည်းရှိတယ်။အဲ့တော့သူရိုက်နာရှိလို့ရှင်လည်းမင်းကခွင့်လွှတ်ပေးပါ။သူဒီလိုချင်နေမျိုးရောက်တော့မနေဘူးစူးစားထားတာ
ยาวเลยมาเองผมจะเนาะมาลูกไปขอพี่อาจารย์เนาะแต่ก็เราจะเนาะที่นี่ลาละมาเนี่ยอีซีซีสกัดพี่อาจารย์รู้ป่ะจะเนาะขึ้นไปป่ะคุณรู้จะวิพีอาร์ลาจะเนาะอันนี้เนี่ยปัตตาวิโอลาละสุดแล้วอันนี้เนี่ยตมยุทธ์เทมาสุดแล้วป่ะเราเนี่ยจะเนาะดีๆเนี่ยฟงเสียพี่อาจารย์ไม่ใช่ป่ะเนี่ยพี่เราเสียมาเลยทุกอันที่ยังมาเนี่ยละจะเอาไม่ใช่เป็นฟงมาต้องเจอจะเนาะดีๆอะไรค่ะเสียอย่างเราขนาดเลี้ยงยาวเลยมาเอง จนเอาชีวิตอ่านนี่ละมั่วก่อนมีอะไรช่วยดูคุณพ่อได้เลยวิชีจนเอาตุลีกิจเลี้ยงมั่วก่อนมาจนเอาตุลีกล้ามเทมาเนี่ยนี่เนี่ยก็คู่เจมาเลี้ยงได้หรือตีแค่จุดเดียวเราปัญญาเจนี่ได้ใจอยู่เอ้าเราจะมาพิจารณาไม่พิจารณาตัวจุดเด็กเราไปเจนมาบ้างจนเอาเรื่องน่ะเรื่องยุ่งยุ่งเนี่ยได้จนเอาเล่าเช้ามาไว้มาเก๋พาไปเปลี่ยนใจเนี่ยเปลี่ยนลมดีดีละก็เลย สามวันในสกัดเป็นเวลาละอันนี้เนี่ยเป็นเวลาละอันนี้เนี่ยเป็นเวลาสุดแล้วกูคุยกูขอรับยันเนาะนี่ตอนนี้ว่าเราใช้เลยกูดีว่าอันนี้เนี่ยนะตะคู่ได้ไหมจีบีลาเลยนี่กูก็เสียกาวอยู่อ่ะเปลี่ยนทัดร้อนเลยกูเลยกูเปลี่ยนใครนี่เปล่าถ้าเราเลยนี่เสียแล้วสุดแล้วปีละไปจู่ๆกูเลยเอาสามวันในสกัดเราพาไปเราเปลี่ยนเราคราวเสร็จเสร็จแล้วก็ เลยสวยกูเล่นเนี่ยเนี่ยฉันไม่สกัดตัวเปล่าฉันมาเล่นอะไรเนาะฮะ งั้นมีอะไรเปลี่ยนทางวะอ่าดีๆเราเอเดียวตอนเราเอเดียวผมเนี่ยอยู่กับเจ้าเรื่องอะไรเปลี่ยนบ้านเลยค่ะไล่เปลี่ยนทางอะไรซื้อบ้านมาแล้วเราเช่าบ้านเลยฮะไม่มาแล้วเฮ้ยเอาไปเข้าป่าวเจ้าเจ้าสักหน่อยสุ ข้าทำนะคุณเนี่ยคุณเล่นอยู่กับพี่ได้ไม่สิบปีไหมคุณเล่นเยอะเอ้าอันนี้เชื่อเสือเป๊ะอุตุริยะเด็กเป๊ะเอ้าจะรู้ตัวมีอะไรมาอุ้งเสือไม่ใช่คุณเล่นเยอะเด็กทำไมตัวเราวันตาอะไรอยู่กันเหรอแต่อันนี้ตัวคุณเล่นสองนี่จะเป็นปงกันเล่นสองยันเลยมา เนี่ยสโลซีลาพี่มาพี่นะที่ก็ไม่รู้จีจีเปลี่ยนเลยดีแต่เนี่ยยูก็ไม่รู้ดังงั้นดีเนาะไม่รู้บาสบอลพัดบอลมาเลยยูต้องเอาเทนุชินะไม่ยูต้าอะไรตัวบอลตัวอะไรเรื่องอะไรจะยาวจ้าจะมาเลยเรื่องอะไรจะไม่มาเรื่องอะไรส่วนไม่ยูต้าไปเพื่อที่ว่าเสียฮะเขาไม่บาสกับเปล่าเหรอฮะนี่ไม่ใช่แบบไม่รู้ดีจะกำลังเปลี่ยนอะไรไม่ใช่บุล่ะไม่ก็ไม่ใช่เจ้าเนี่ยมีเปลี่ยนไม่มีอะไรนี่ละ นี่น้องไงมันนี่รู้สินี่ใจเสียจะมาทำไงฉันจะมาพี่เราชกเชนี่อะไรฮะอะไรฉันมาพี่เนี่ยอะไร
ngã chi mà ngã im mà mèo trong trái thì đang bùa bàn ngã chỉ gì mà chạy làm gì tôi mèo luôn mà chạy này ngã mà tôi mèo biểu lý gì tôi không mà tôi được rồi thế sao mà chớ mà phá phiền này luôn đấy chớ mà bận luôn mấy cái lem mua luôn đấy mấy cậu mấy biểu lý nhăn mặt này rồi mấy tâm lý điều gì quá ตะมี้ซามเจ็ดชุนซุโลชิงเต็นชาตะเลยถ้าบ่รู้เสร็จทะชิ้นซุเลยล่ะหาบ่รู้เสร็จหลอกคอมนี่นะบ่รู้เสร็จไปเลยถ้ามาติดเปียวเนี่ยปอเลยหละถ้ามาว่าจะจ้าได้เลยพันซาตะตะตะเนี่ยชิอเนี่ยเลยเต็มไปบ่ะจ้าต้องไม่ชาตะเลยพี่ล่ะพี่อ่ะพี่เนี่ยนี่บ่ทอดจ้าเลยฮะถ้านี้จ้าแม่ตะกาเลยล่ะหลอกไปเลยจ้านี่บ่ย้านหลอกเลยดิบ่เลยเปียวแค่มาอ๋อนี่มาหลอกเลยเนาะ เสี่ยมาเทียนนี่ถ้าต้องรอไม่ได้ถ้าสมมติเดี๋ยวนี้ถ้าว่าเราเสี่ยมาเลยไปต้อนเจ้ามาแม่ตะมีเสี่ยมาตะมีเอาเตะเจ้าลูกที่ไอ้มานี่นี่ล่ะถ้าแม่ตะมีอ่ะเสี่ยมาเหยียดเสียน้องน้ามาเลยหรอเสี่ยมาเป็นเราที่เสียที่ใครอะไรเทียนอันนี้เลยเสี่ยมาเอาเช็ดปากเลยแต่แม่พอรู้ว่ามึงรู้ตอบเจ้ามีอะไรบ้างพอรู้ว่าตะมีเอามาเกี่ยวไม่ใส่ตัว ตมิ้นมาแล้วตู้ตึกเนี่ยเป็นบ้านลายอ่ะอลอดเตียอ่ะเนี่ยฉิดเตียอ่ะเนี่ยไม่เสร็จไม่สวยเนี่ยบ่มะล่ะตมิ้นอยากจ้าเตียวกูฉิดเตียไม่ฉิดปูกระยุใส่เตียไม่ใส่ปูสุดาตีแล้วที่เจ๋กล้วยเสียไม่รู้บ่ตมิ้นรู้อยู่อ่ะฉิดกูไม่แม่ไม่แม่กูเว่ละเด้สุดาเสียมานานเลยบ่ดิอยู่เอาหลุมหยอดลาได้ตะนี้จ้าลูกเชิญ ที่พี่เป็ดเนี่ยยีเสียก้าวหน้ามาบ่ตะเมียโอเคงั้นเดี๋ยวเนาะสวัสดีจ้าอ่ะฮัลโหลตอนนี้เอาเลยคุณเอาชิ้นเนี่ยมาละมาละบ่น่าโทรอยู่ต้องสับแล้วจะไม่กันเนี่ยบ่อะกูเลยเปล่าจะเสียไปไม่รู้ชิ้นตัวเปลี่ยนมั้ย ตัวอีหลานเลยไม่สรเอามามาเล่นไม่ทันนะไอ้เราดีไปเชิญอ่ะเพราะทําไมมันเนี่ยอ่ะวะพี่จะดึงเนี่ยทีไหนเอาเลยไม่ค่อยนายไอ้ตัวจนสู้เล่นละเลยมาเว้ยไอ้ไหนลงละเลยคือชื่อนี่แต่แม่มาไม่รู้นิดๆกว่าเราที่จ้องอ่ะตอดดีกว่าอะเจ๊แบบชื่อสกายเปล่ามีเลยอะคนแลเมียงาปุ๊บๆเลี้ยงๆน่ะเป็ดๆตาๆเปล่ามีฮะเนี่ยมีเนี่ยไงแล้วเปล่ามันเต็มมาซะมาเนี่ยมายุเลยไม่ไล่หรอก กูมาจนมาว่าซะเนี่ยกูเล่นมันจะลงล้างซะนั่นน่ะจริงๆมึงเนี่ยเว้ยมาแล้วมันได้มาเนี่ยมันมาต้องพอดอทุกข์ว่ะเว้ยเฮ้กาวว่ะ
တော်တော်စံထားလို့တဲ့စံပြဆရာမပဲ။ဒါတော့သမီးကိုစိတ်ချလိုက်ချမင်းနဲ့ထားခဲ့တာ။မင်းကသမီးကိုပတ်ပြီးဒီမှာလာချင်းတွေ့တယ်။ကဲပြောဘာပြောအောင်လဲ။ဟမ်ပြောလို့လေပြောဒီစိတ်တော့ကျွန်တော်တခုပြောရတယ်။ဟေ့ရောမင်းကဘာမှမဆိုင်ဘူး။မင်းဘာဝင်ပြောလဲ။ဘာမှမဆိုင်ဘူးပြောလို့ရမလား။ဟဲ့ဗလိုင်းဆရာမသာဆော်ပါနဲ့။တို့လွတ်လပ်တဲ့မင်းကြီးပြောသူ့ဘူးတို့နဲ့ချင်းတွေ့ရော။အေးမင်းနဲ့သူကဘယ်လောက်ထိပတ်သက်မှုရှိလဲငါသိချင်။အဲ့ဒါခင်ဗျားနဲ့မဆိုင်ဘူးလား။ဒါကျွန်တော်ကိစ္စ။ဒီကဆိုအခုမင်းကိစ္စမရှိတော့တော့မင်းအစ်စ်ထိုင်နေဘာဝင်မရောနဲ့တောင်းလာပြီရှင်းတောင်းလာပြီဥသူရရရှင်းလူကြီးလူကောင်းဆုံးလို့ရှင်းအခုချစ်ချစ်ဒီစုံမဲ့မထောက်အောင်ပါလူကြီးလူကောင်းဟုတ်လားမင်းကတော့ဘယ်တော့လူကြီးလူကောင်းလို့ပြောင်းလဲပြီးတတ်မှတ်လိုက်ဟမ်အတွေးတွေပြောင်းအောင်ပါတောင်းခဲ့ရှင်းမမမမပြောင်းတော့ကိုလည်းခုမှကြည့်နေတာဆက်ကြလို့ဒီမှာဘယ်လိုလဲကောင်းပြီလေအဲ့ဆိုရင်ကျွန်တော်ပြောချင်တာကိုပြောပြမယ်ဒီမှာဒီပစ္စည်းလေးကိုလည်းခံပါဟေ့ဟေ့ဘာလို့လဲပခဲပါဆိုင်လို့လဲသူခွင့်ပြုနေတဲ့ဟောင်းဟုတ်တယ်လေရှင်းတဲ့ပါဆိုင်လို့မဟုတ်ကျွန်တော်လက်ထပ်ပြရစီလက်ထပ်ကိုဘယ်လိုလုပ်ပြီးလဲလေးစားတယ်ဟုတ်ပါဘူးဒီစားမှလည်းဆက်ပြောတယ်နော်ဒီခရီးပြရစီစိတ်ကထုတ်ပြလိုက်ပြန်လာတယ်ဟာသူဒီနေ့ပဲကန်ထောက်တော့ဘာဖြစ်လဲဒီဇာမလို့သူ့အိမ်တခုတည်းကရှိတာမဟုတ်ဖြစ်အောင်ဒီအမေကလည်းပြောတာပါနော်ဒီလိုရောက်တဲ့ဒီဒီရယ်သူလည်းဒီလိုလုပ်နေတာနော်ဒါရယ်ဒီဇာမဟောခင်ဗျားတော့တခုတော့တိတ်နားမယ်လို့မေးပြစီရသူဘေးမှာမနေနဲ့လို့ခင်ဗျားကျွန်တော်ပြောလို့ရအောင်ခင်ဗျားအဲ့ဒါတားပိုင်ခွင့်ရှိလားအခုကိစ္စမှာခင်ဗျားအများကြီးပေါင်ကျော်နေနော်ကျောက်မူလာမစမ်းနဲ့မရအောင်ဟောဘယ်လိုကောင်းလဲဘယ်လိုဟမ်စမ်းကြည့်ရပါဘာဖြစ်တော့လဲဘူးတော့လဲကျောင်းသားဟဲ့ကျောင်းသားဟောအရင်စိတ်ကြီးနေကျွန်တော်မကြည့်ရဘူးဟုတ်လားဟုတ်ပြီဒီတိုက်ပါတိုက်ပါဆိုတယ်ဘူးလိုက်သွားတယ်တမီးကတက်လို့မပြရဘူးဟုတ်ရှင်ကျမဘာပြောချုပ်ချယ်နေရတာလဲကျမရဲ့ဘောကျမပါကျမရွေးချယ်ပိုင်ခွင့်မရှိဘူးလားငါသမီးဘောကရွေးချယ်တာလေမင်းကချုပ်ချယ်တာလေမိုးအကြက်ကန်တာလေမင်းလည်းမင်းကြိုက်တယ်လို့ရွေးလို့ရတယ်လည်းမရွေးဘူးကိုလေးငါတို့နဲ့ပဲလိုက်သွားလိုက်တော့မယ်ငါမှပဲကိုလေးနဲ့အေးဆေးတွေ့ကြတာဟာမင်းကသူအိမ်မှာလုံးမလုံးတော့ဘာဖြစ်လဲဒီအလုပ်တစ်ခုလည်းရှိတာမဟုတ်ဘူးမင်းဒီပုံကိုကြီးစီမှာပါဗျာမင်းအတိတ်မှမရှိရကြကြအကြောင်းကြာတော့လည်းလည်းကိုကတိုက်ကြတယ်ตมิเน่เนี่ยมาคุยหน่อยเหรอวะกูเนี่ยไอ้นี่บัวอ่ะရှင်แม้ย้วยแก่ล่ะลิရှင်หวดเหล่าป้อตุ๊ญ้าตาตมิโอยู่ตรงว่าอยู่แก่ไปขัดเลียมาปิดท้าแก่โลရှင်กั่นจม้าดันขัดตาเมี้ยงาปิดฉินโลปิดท้าแก่มาหมดเว้ยဒီအရတော့မင်းမကိုဝင်ခဲ့ဆိုတာငါတကယ်မသိဘူးအဲဒီတော့မင်းကပြောခဲ့တဲ့စကားတွေငါဘယ်လောက်နားခဲ့ဆိုတာမင်းသိလားကျမဘယ်လောက်ထိရှင်ကွဲခဲ့ရတယ်နှလုံးသားတွေကြွေပြုံးခဲ့ရတယ်ဆိုတာဟုတ်လဲရှင်စဉ်းစားမိမှာမဟုတ်ပါဘူးအဲဒီတော့ငါရလူတွေလမ်းမှာငါ့ကိုပြန်တွေ့ပြီးပြန်ခေါ်လို့ငါပြန်ပါသွားတာအရာတော့ဖေကဆုံးနေပြီအမေကအရာတွေမှာလဲနေအဲ့ဒီချိန်လေးနဲ့ငါ့ဘောင်ငင်းရမှာလဲတက်တက်လုံးနောင်နာရနေမဲ့တားတက်ရောက်ဘဝတော့ငါမရွေးတော့အဲ့လိုဆုံးဖြတ်ခဲ့လို့အဲ့ကြောင့်မင်းဘုံမှာငါရက်ဆက်ခဲ့တယ်တစ္ဆာမဲရကြခဲ့တယ်ဆိုတာငါဝန်ခံပါတယ်အရက်ဆက်ဆုံးကရှင်နောက်အိမ်အောင်ပြုတ်ခဲ့တာပဲအဲ့ဒီတော့ငါအခုထိကျွေးဆက်နေရတော့မယ်မွေးကားသာသမီးလေးရဲ့လက်ထပ်စာချုပ်ရဲ့လာဖို့သွားတဲ့နေ့ရက်စပြီးငါနဲ့ဆန်နေတဲ့အဆင်ပြေတော့ဆန္ဒရသမီးလေးကိုမနာလိုမှုတွေအညှို့တေးတွေနဲ့
ညီမနှိမ့်ဆက်ခဲ့တယ်ဆိုတာလည်းငါမသိခဲ့ရဘူးစန္ဒီတက်တက်ခေါင်ယူသွားမှတမီးလေးကိုရကြမရှိအောင်နှိမ့်ဆက်ညှဉ်းပန်းခဲ့တာစန္ဒီလို့ငါသိခဲ့ရတယ်ဒါပေမဲ့လို့သိလိုက်ရတဲ့အချိန်မှာတမီးလေးကဘလို့မှထိန်းလို့သိန်းလို့မရအောင်စိုးဝါးပျက်စီးနေပြီဘလို့ရင်နာဖို့ကောင်းလဲသူလေးလို့ဖြစ်သွားတာမင်းရောငါ့ကိုအဖြစ်ရှိတယ်ရှင့်နေမှာစီးလို့မိပိုင်မပို့လားသူမိသားစုတွေရှိခဲ့ရမပို့ခြင်းခဲ့ကြောင်ဆရာတော်မကြခဏလာကြည့်ပါဒါပဲလူနာလည်းမခံတော့အတိတ်တော့ထိရမှာမရှိဘူး။အခုအရင်အခါတစ်ခါနဲ့ပါဒီစားထားတာ။အဲ့ဒါကြောင့်စမရောက်လို့အခါမှမတွေ့တာ။ဒီလိုလို့ဖြစ်သွားခဲ့တဲ့အတွက်မင်းပြောသလိုပဲကံကြမ္မာတက်ဖက်တော်ကိုခံရတော့မင်းတော့ကိုကျေးဇူးတင်ပါသမီးလေးကိုအများကြီးပြုပြင်ပြောင်းလဲနိုင်တဲ့အတွက်ထောက်ပါမယ်။ဒါပေမဲ့တခုတော့ရှိဘူး။ဘယ်သမီးအမေရင်ဖြစ်ပါလေလို့သမီးကိုဘယ်တော့မှပြောဖို့မကြိုးစားပါဘူး။ဘာဖြစ်လို့လဲဆိုတော့သမီးကဟာနီခဏခဏပြောလို့အမေရင်းဆိုတော့စိတ်နိုင်လာ။ဒီကတမီးရဲ့မုန်းနေမရှိချင်အဲ့ဒီအချိန်ကတော့သူ့တို့ဆုတ်ပြစ်ခံရတဲ့မိမတယောက်ရဲ့နာကျင်မှုညခင်စိတ်ကိုခဏဖုံးနဲ့အနိုင်ယူသွားလို့ပါဒီကခံစားချက်တွေကိုနားလည်ပါမလို့ပြန်ရအောင်တမီးလေးမျောနေတော့မယ်ဒီနေ့လာလဲလိုင်းဟာအေးဟုတ်တယ်ဟုတ်ဆ iamma ရောဆ iamma ဟိုလေဆ iamma စပိပိနဲ့သူပြင်သွားတယ်ဟမ်မရောက်တဲ့ဒီလိုပဲတွားနေကြတာဟုတ်တယ်တွားနေကြပဲဖြစ်ဖြစ်လည်းထဲလို့မရပါဘူးဆ iamma လည်းခက်ပပါဆိုတော့လွတ်ချလိုက်တယ်နေရောက်တာဟမ်ဒါမဲ့လေဖြစ်ဖြစ်လို့ပဲတွားတယ်ဆိုတော့အနစ်တိတယ်အနစ်လိုက်ဖို့ပေးရမှာပြအေးကောင်းတာပဲအဲ့လိုဆိုရဲကိုလေးကားရဲ့ဆောင်းဘယ်ခုပဲပြတ်ထွက်လာမယ်ခဏလေးနော်ခဏလေးခဏလေးမင်းရဲ့သမီးကိုအနီးကပ်သွင်းနေတဲ့ဆရာမလေးသမီးဒီလိုမျိုးထွက်သွားတာဒါပထမဆုံးပဲအဲ့မင်းအဆုံးကြလို့ကျမလည်းမင်းရင်းနဲ့အိပ်ပျော်သွားတာအနီးခုံလေးလာဖယ်ပြီးမှပဲကျမသိရတာမင်းကွာဟာတာဟန်နီကိုပြန်လာလိုက်မလာသေးလို့မေးဒီမှာအဲ့ဒါပြောနေတာ
သမီးဘယ်ဘယ်ရှိပေါ့ဘယ်ချင်းဖြစ်နေလဲသမီးထားဒီလိုမျိုးမလုပ်ဘူးပေါ့သမီးတို့စိတ်ပူလဲရတော့တိုင်ခွဲတော့ရဲစခန်းတိုင်အောင်လို့ဟဲ့မင်းငါသမီးဘယ်ခေါ်ဟာဟမ်အကျော်ရှင်းပြပြစေလို့တော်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 ဘာလာပြောမလဲနော်မင်းတော်ဦးစိုးမေဆရာတော်ဖွင့်မလိုက်တော်ကဲအနေမင်းဖေကိုမင်းမင်းနားလျောက်ရှင်းပြလိုက်ပါမကျွန်တော်တော်လဲမနောက်ကအေးစေးရှင်းပြသမီးဖေရှောက်သွားနားလေသမီးရယ်ဆီမတော့အရင်စိတ်ပူနေတာငါ့ကိုအဲ့လိုရှောက်မသွားရအောင်နော်မင်းလေးဆိုတာလေအဲ့လိုညာရင်မူချောက်ရှောက်သွားမသိတော့ဘူးသမီးရယ်ဟုတ်ဘာမသိတော့စာကြောင်းရှိလဲသမီးနဲ့တူနေချစ်တူရဖြစ်နေကြဘာဖြစ်တယ်ဘာဖြစ်တယ်ဟမ်တော်တော်အရှက်မရှိစကားရယ်ဗဇက်ကထွက်နေဟုတ်လားဟမ်ဖြစ်တယ်စာနင်ဘာဖြစ်နေရလဲတာရယ်ဆီမဆီမဒီကလေးဘာရယ်တင်ထားလဲဘာရယ်ဆုံးမထားလဲဒီလိုကောင်မျိုးနဲ့ငါသမီးကိုတော်တော့မပေးတော့ဘူးအသက်ချင်းလဲပလိုက်မယ်ဘာလဲကွတူတူသက်သာပြောစားမှာဒေါသလေးလည်းထိန်းစားမှာကွငါမီးလေးကလိန်မာပါတယ်အေးအေးဆေးဆေးပြောပြရင်ရပါတယ်ကွလာမီးလာကျွန်မသမီးကိုကျွန်မဆုံးမပါမယ်ရှေ့ဒီလိုကိစ္စမျိုးမှာအလားတူတော့ကြီးစရာမလိုဘူးလေဟာဘာလို့မကြီးရပါလဲဘာလို့မကြီးရမလဲဒါငါ့တပီကိုထိုးပြသွားမလို့လို့ဘယ်မှာချက်သူတွေဖြစ်သွားကြတာလဲဒီနေ့ပဲလေမဖြစ်နိုင်ဘူးဘာလို့ဖြစ်နိုင်အောင်မလဲချက်သူတွေဖြစ်သွားကြတယ်ဒီနေ့ကရှောက်နေကြတယ်တဘောတူတာမတူတိုင်းနားမလဲအညာတော့ချက်မှာပဲတော့စမ်းနေအချက်ချောင်းဘာမှနားမလဲသေးနဲ့အထိမရှိရှောက်ပြောင်းနေစမ်းနေတမီးတို့ဒီနေ့ချက်သူဖြစ်သွားကြတယ်ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်တခုခုတော့မှားနေပြီတကယ်မဟုတ်ဘူးမလားရှင်မမယုံဘယ်ယုံမလဲရှင်မဘယ်ယုံမလဲရှင်မကိုလေးချက်နေတယ်ဆိုတော့တိတာပဲအဲ့မတောင်းတော့နဲ့အားလုံးတည်တယ်ဖိတ်တဆန်သမီးသမီးမားနေနေလားဆီမကဘာသမီးတယောက်တည်းပဲချစ်တာဆီမကကိုလေးကိုမချစ်ဘူးသမီးရဲ့ကိုလေးရလားဆီမကလက်ထပ်ခွင့်တောင်းခဲ့တာဒီမှာကြည့်စမ်းသမီးဟဲ့ဆွဲကြိုးလေးသမီးမှတ်မိပါပါဒီဆွဲကြိုးလေးကိုသူကိုယ်တိုင်ဆီယမရဲ့လက်ထက်မှာဆွဲပေးပြီဆီယမလက်ထက်ခွင့်တောင်းခဲ့တာဆီယမသူ့အဖြစ်မပေးရသေးဘူးဒီဆွဲကြိုးတော့မှဆီယမမေ့ပဲမဖြုတ်ဖြစ်တာလေရလေရအဲ့ဆီယမလေရပဲဆီယမမလေဘူးသမီးဆီယမအမှန်ပြောနေတာသမီးမားမှာစိုးလို့ကို့ကိုတကယ်မချစ်တဲ့ယောက်ျားတစ်ယောက်ကိုသမီးချစ်မိသွားမှာစိုးလို့ဆီယမစကားကိုနားထောင်ပါသမီးရယ်ဆီယမစကားကိုရှုံးပါနော်အချိန်တန်လို့ရှင်လေသမီးနဲ့ထိုက်တဲ့လေလို့ကြအဲ့လိုလိုပေါလာမှာပါသမီးရဲ့ဟုတ်ရှင်ကျမအဲ့တသက်ရှက်ခွဲရပဲအညစ်နဲ့ပါပဲယောက်ျားတက်ငယ်ငယ်တက်လို့ချင်နေရသမီးသမီးဆက်မပြောနဲ့လားသမီးသမီးဆက်မပြောပါနဲ့တော့ကြားပါလေပြောပါပဲဆာမအရွယ်နဲ့ယောက်ျားအဲ့လိုရှာတလားဆာမအရွယ်နဲ့ရှင်းမရှိလားကိုလင်းနဲ့အညစ်မကွက်ကွက်ကွက်လားဆာမကိုလင်းချစ်တယ်ဆိုတာရှင်းတာပဲသမီးဖိုင်ဝိုင်းရဲငါ့ကိုပေးထားတဲ့ဂရီနှစ်ခုရောတစ်ခုချိုးဖောက်လိုက်ပြီးတော့မင်းတတိထားမိရောသမီးကသမီးကမအေုံမအိမ်ပဲလို့ဒီပဲပြစ်ပါနေတာ။ကျမသိရင်ကြီးမခံနိုင်တော့။ကြာရင်ခင်သူ့မှာအဖြစ်ဦးကြီးတော့ပြီးတော့တော့ဘာမှသိရှာမဟုတ်ပါဘူး။ကျမကျမအမေရင်းနေဆိုတော့ပြစ်လို့ရမှာတော့။ရှာနေရတာပေါ့ဒီလိုပဲဖြစ်မယ်ပြောလိုက်ရင်အကုန်ရှုပ်ပေါ်မှာပေါ့ဒီပထမဆုံး
သမီးရဲ့မိုးကိုမင်းခံရမယ်ဒုတိယမင်းကဒီမှာဆက်ပြီးမထားနိုင်တော့ဘာမင်းမဟာနေမင်းတော့ငါထောက်အောင်သမီးရောမင်းရဲ့သမီးရဲ့အမေရင်းမှလို့အတိပေးပြီးတော့မင်းခွဲသွားနိုင်လို့ပါအတိချက်ပါဘာမသိဘူးကောင်းရင်ထားတယ်မလဲကိုဒီပြတော့တနည်းနည်းဖြည့်ရှင်းကြတာပေါ့ဟိုကောကိစ္စလည်းရှိသေးဖြစ်လိုက်လို့ရှင်လေကျမတပီးလေးကိုကျမခေါ်အဝေးကိုထွက်ပါလိုက်တယ်ဘာပဲဖြစ်မလဲဒီအဲ့လိုလုံးလို့ပဲရမယ်ဘာရှင်ခွဲပြီးကြံခဲ့မှာလေမင်းကဂရိပေးကြပါသမီးလေးကိုငါ့အိမ်ထဲမှာတော့ဆွဲထုတ်တော့ငါမှဖြည့်သိမ့်စေဒီသမီးလေးတယောက်ပဲရှိတာအလေးမင်းကထွက်မတော့ပါဘူးလေမင်းမင်းစပါလေပေါ့ငါ့ကိုဂရိပေးကြပါဟမ်ဟောဘာကြီးကိုရောနောက်ထပ်ဘယ်တော့မှမလုပ်တော့ပါဘူးဂရိပေးစမ်းပါအဲကတိယကာလီယာကျတော့ဒီဇိုင်းတမျိုးလေးပေါ့နော်အဲ့တည်းမှာကိုပြေကြီးပါမယ်ကိုခွေးပါမယ်ကျွန်တော်ပါမယ်ပေါ့နော်အဲသုံးဝင်တဲ့ဇာလန်လေးပေါ့ကိုပြေကြီးအဲ့တည်းမှာတိုးဆောင်သွားအရန်လည်းကောင်းပါတယ်တနာဖို့လည်းတော်တော်ကောင်းတယ်ဟိုဒါကျွန်တော်ရဲ့နိုင်ကြီးလေးပါဟိုကျွန်တော်ပြောက်တာတော့ရက်နေနေကြာနေပြီဘယ်ကနေတွေ့တာလဲမသိဘူးဘယ်နေတဲ့ကိုအောင်တန်းကျော်ရဲ့ဘေးမှာဒီနိုင်ကြီးလေးကိုတွေ့ရလို့စုံစမ်းလိုက်တော့ကိုဆန်လာဘော်ရဲ့ပစ္စည်းဆိုတာသိရဝါဝါမူးလေသွားလို့မသားမိနောက်တယ်ဘယ်သူဘယ်သူကိုကူမှမသိကဲမှမသိဖြစ်နေရှင်မရဲ့ကယ်တင်ရှင်ကရောက်လာတယ်ပြည်သူရောက်လာတယ်ဝှေ့ချီပြီးတော့ရွာလေးကိုပြေးရမယ်ဒါပေါ့နော်ဒါပေမဲ့လေဝါဝါခန္ဓာကိုဘလို့မှစမပြေတော့ကလေးကပွေးလိုက်တဲ့ပုံစံနဲ့ပဲရဲလေရတယ်ပေါ့နော်အားလုံးကမြန်မာလိုပဲဖြစ်မလဲရွာအမြင်ဆုံးပြတ်သေးမှဖြစ်မှာပေါ့ဆော့ဆော့ဆော့မြန်မာမြန်မာမြန်မာရုံတင်နေတဲ့အချိန်မှာမကြည့်ပြလိုက်ရတဲ့ပိတ်သက်ကြီးလေအခုကြည့်ခွင့်ရသွားတော့မဟာမိုဘိုင်းအပလီကေးရှင်းလေးပြမယ်အတွက်ချစ်တဲ့ပိတ်သက်ကြီးကကြည့်ရှုပေးပါသမီးဒီမှာဆီယမအတန်းတင်လာပြီသမီးဆင်းနေကြရောမယ်ရော့သမီးဆီယမမကျင်းတတ်သေးဘူးဆိုတာဆီယမသိပါတယ်ပစ္စည်းတွေလည်းကြတ်တော့ဖြစ်စီသမီးဒါပေမဲ့ဆီယမရဲ့စိတ်မှာတော့မစော်ကားနေစေနဲ့ဟုတ်လားစော်ကားတော့တာဘူးတူလေဒီပြေလည်းမြင်ဆွေကိုလေးကိုလည်းအလိုမသိမောင်းလေသမီးဆမသိမောင်းလေမမောင်းလေမမောင်းမှလည်းသမီးရဲ့သမီးဆီယမကိုအထင်လွဲနေတာပါဆီယမဘသူ့အိုးမမြင်ဆွေပါဟုတ်သမီးရဲ့ဆီယမဘဝတခုလုံးပါလေသမီးပါသမီးကြောင့်ဆီယမအသက်ရှင်ဝင်ရချင်နေတာပါကိုအင်းလာအဲ့လားဆိုးသွားရဆိုင်ရတူဆမဘာသာအလချရဲဆိုတော့နည်းဖြစ်မရှုံးလားညီကြီးခိုင်းနေတာဆီယမပေတော့မမလို့ဘူးဆိုတော့တမီယုံဆမအလချပါတယ်ဒါနဲ့ခုတော့မုန်းလဲမုန်းလဲအဲ့မရှုံးလက်တူမှလည်းမရောက်တတ်တော့ဘူးအမေအခုလက်ရှိအမေရောစပစ်ခဲ့တဲ့အမေရပါတမျိုးရုပ်ချစ်ကပေးခဲ့တော့လေအမေအမေလူချစ်တော်တော်မူကမိခင်မြတ်တာပဲအဲမိခင်မြတ်တော်မိသမားသွားဆောက်ရမှာလေစ
siapa penai mana demi ye? Demi lo jangan mikirnya tahu le. Siapa penai mana? Demi yang uji cina nak kah mana? Mikirnya tahu so. Biasanya perlu ada lain sama. Sama perlu sekap lo jadi pejauh tu ada. Baiklah. Sama perlu jumlah lah. ใช่ป่าวเว้ยนี่ล่ะบ้าป่ะดีกว่าตะมี้ยောက်เลยฮะโกเล่โอ้จม้าเราเลยตะมี้โหไล่ช่างนี่ล่ะตะเน่ลงมั้ยใส่เลยยังปู่ล่ะพี่โอ้ตะมี้อ่ะโกเล่สิมาล่ะฮะโกเล่ไอ้มาล่ะจม้าเราคู่ไอ้ลาขอพะยะสิเนาะบ่ฮู้บ่ฮู้จม้าเราจม้าไอ้มาอันนี้กูจม้ายုံงั้นมาจม้าตะมี้อู้คู่ไอ้ตั้วขอไล่มั้ยเนาะ你弄出来干嘛？你弄的米粒里嘛是？我这帮忙洗完了嘛。把那奶奶叫来！你也把我老米粒把我们弟弟。
ဘေအင်းရောက်လို့ရှိရင်အခုပြောပြအောင်မယ်တမီးရဲ့ဘေရုံးနဲ့ပြန်လာကြနော်တမီးမမေးရလဲလေအမေမေးလေအဲ့ဒါမမေးမလည်းမရှိဖေမေးလည်းမရှိတော့တမီးမေးမေးတော့မှာတမီးရဲ့တမီးไปไปก้าวมาเลยตะมี้เอ๊ะตะมี้เอาละมาละตะมี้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 เลยตะมี้ทำไมถึงว่าทีแรกตะมี้เลยไม่ชื่อนี่เด้อเหมี่ยตะมี้เนี่ยบัวอันนี้อ่ะกากวยชื่อนี่มาวะนี่เก๋งสุดละตาตะมี้ตัวอกากวยตะคู่มาตะมี้อะคู่มาบาเปียละกากวยไปอ่ะแหละอะเนี่ยกะเล้บัวกระเดอกาก็ไม่ใช่ไปแล้วเหนียกอ่ะตะมี้เลยไอ้นี่เฉยน้องอ่ะมันเนี่ยนาจิ้มหมูนี่เนี่ยพ้องแน่นี่แหละอเป็ดเบ๋แกไม่มาเตียวแกกว่าดิตุ้ยอีตัวได้เฉยมาแม่เมย์แย่มาตัวไปสุดละมีน้องนายอ่ะตอนนี้ไอ้อาหลอนนอกจากแกไปตะเมยราจาเมเมยแจนนี่ดิเฉิงนี่มาตะเมยอนามานี่แม้สุบิเมเมยตะเมยสิไม่ผิดผิดแท้นี่แหละลาแกล่ะว่าตะเมยตะเมยตะเมยหลูจะเนี่ยไม่เข็ดเม็ดตาเอาเลยดิแม่ๆน่ะซะตัวไปแม่เนาะตะมี้เนี่ยบวชมาเป็นโลเวทนาမျိုးมาประคันซ้าเสียอ่ะบ่าวตะมี้เอ๋ยแม่ๆโหดานี่แม่ๆโหลอติมัดอยู่ไปมาตะมี้เอ๋ยอติมัดอยู่แล้วขึ้นหลบไปบ่าวเนาะพ่อตัวเมเมม้าท้อแล้วสิอเน่เนี่ยไล่ออกมาเว้ยโอ้ตัวเนนุ่งข้าวล่ะอัจจังกันนี่แหละตัวมันลงมาตัวบ่จ๋าอูลงมาไม่จิน่ะกูจะมาต้องกันมาเลยอันนี้อ้าโลกันสีมายาคิดๆจ๋าป่ะหึบ้ากันสีมายาเลยฮะนี่หน้าตาโคตัวลูกงาอยากจะตีแกอ่ะหึนี่คลิ้นฉ่องว่ามาปิดทาแกลูกอกูงาช่วยมาตึ้งมาขึ้นเนี่ยแหละหึอะดาเดียนี่ฉ่องบ่อีถ้าเดี๋ยวนี้จะบ่ไอ้นี่ไม่ยอมยังงาช่วยบ่ออกไล่จิแล้ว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 จะมาล่ะดูเลยดูเวลาละกันน่ะเลยว่าดาวลุงแม่ไม่มานี่อ๋อนี่อ๋อละกันไม่เชียร์อะไรฮะน่ะนี้ไม่มีอ๋อเล่นแค่อย่างเลยจิ๊ดจีน่าจีน่าจีน่าช่วยล่ะเอ้าล่ะงาช่วยมาตู้เนี่ยอยากงาเนี่ยซ่าเว้ยตู้ดีเฉยเนี่ยမျိုးยောက်มาတော့งาซ่าตู้ก็ไปโหลบไปปิดหน่อยมาเลยไอ้นี่โหเชยนี่ตัดมั้ยนี่งากันร้องแล้วคันซ่าเลยอ่ะมั้ยนี่จีน่าจีน่าปาดิเลยจ้าปาดดิปาดกันจ้าเลยอ้าวมาล่ะเอาเลยนี่ทําไมไม่รู้หรอก
ไปนี่เนี่ยมันไม่ผิดป่าวไอ้หนี้ตัวบ่าโรเอ้ยตู่มาแล้วอ่าวป่วยเลยเนี่ยบ่าอันนี้เนี่ยนี่ตึกตนาโหก้าวดาบ่าเลยเอ้ตู่คะเนี่ยช้าๆป๊าป๊าคลีเตียวมื้อได้ป่ะเลยตู่เนี่ยเนี่ยตีบ้าโหลกูโหลอทีนี้ปูสู้ล่ะบ่าเอ้ดาวนี้อ่ะงานนี้โหอะเนี่ยไกลมิโหงาเต้าเปียงเป้ามาสู้ใส่มากูบ่าเลยเอ้มาเต้ามามาเลยเนาะนี่ตัวบ่าโหลเนาะก้าวบ่าโหลกูว่าอันนี้ตอนเสียอันนี้แหละไล่ว่ามาเนาะบ่าวันนี้ก็ได้แล้วล่ะนี่แหละพ่อว่าดินี่อยู่มาตั้งชิดเลยล่ะงามนี่ติดเลยมานะก็เห็นนี่ไปโซเลยนี่โตไม่เอาชิดเอานี่กูหลุค่อยว่าไหนล่ะเห็นเจ้านะเจ้านะจะมาอะไรตะมีเนี่ยนะตะคูเลยนะจะมาเอาสู้เก็บอะไรให้เอาจะให้ไอ้ชิดออกเตรียมยกไปแก่เราจะมาตะมิเลยอนามันเลยดิตะมิโอชื่อคุยอ่ะแม่สวยจะมาบอกว่าพี่ส่งมาดิจะชอบพามามาดูอ่ะหรอบัวแม่ๆๆเนี่ยบาเนี่ยนะบัวเนาะอันนี้บัวมาแม่ๆๆไม่ชี้ไม่ผิดหรอกบัวนะบัวน่ะแม่ๆๆเนี่ยบาเนี่ยนะบัวเนาะเนาะพี่ดิพาสมัยเลยนี่อยู่มาที่มาเสร็จพี่ดอลงข้างมามั้ยดาบีแม่ลูกเราดอกกะทิตะคุกปีอ่ะมาเต้านี่ไอ้ตะคุกอ่ะนี่มันสวยบ่าวอยู่ล่ะเจ้ามาไข่มากะทิได้ล่ะเนี่ยก้าวดิถ้าตัวนี้ที่มาแล้วเสร็จนี่บ่อย่าไปเนเน่เน่ตะมี่ติดจิตาเลยล่ะบลูเพลไล่จ๋าเลยตะมี่เอ้ตะมี่โฉ่ลูกตะมี้ยะนามาหนีเจนโลมิมี้ยะมานาริชูเป็ดปี้ติเอ๋อลาเกยาละบงตะมี้ยะเอ๋อซวยเพเพยยอติฉิละพายช่องเมญาละตะมี้ยะมิมี้ดีแต่ยวยจาโลมาดาริมะซินซาเจนโลบาวอามะเมญะละบาจียวยละมิมี้ยะคุมาติ35เนบะชิเตยะมะติเดลุเซตะมี้ยะมาลาละเมจามาติตะมี้พอกแกช่องมุโจเนเนาะตะมี้เพเพยซิมาฮันนี่ชิเอมิมี้ตู่ตะนาเลเอาดีโลเจ้านี่ไปร้องมันอยู่อ่ะเนาะมิมี่อ่ะละดันเล่เมราเนี่ยมิมี่เมโลเนี่ยเพเพ่ตัวเมมเพเพ่เพเพ่ตะมี้ตะคู่เมซาชื่ออ่ะเฟมันไดพี่อ่ะมั้ยเนาะทุรุซะซะมาล่ะแกบ่เมมรู้ละเมเพเพ่เฟมเม่ฉิดเตไลดีคลีมาลูจี้โอบายลาเม้เนี่ยแหละปอกแกอ่ะอ้าเฟเฟเอลูชอมชะนะกัวเฟเฟพี่อ่ะมั้ยกัวเฟเฟตะมี้ฉิดเตซอผิดกัวผิดๆผิดๆผิดๆกัวไม่เอาเอ้ผิดมั้ยผิดมั้ยผิดเลยผิดอ่ะล่ะผิดบ่มั้ยผิดบ่มั้ยเลี้ยเปเป้อ่ะชื่อเว้ยตะมี้อ่ะดาแมะคู่เปเป้โลยောက်နေတဲ့အသက်အရွယ်ရအချစ်ကတိတ်အဓိကမကြတော့လေလူမှုစည်းကမ်းနေစောင့်ထည့်ရမယ်လူကျင့်ဝတ်တရားအများကြီးရှိလာပြီတကယ်တော့ဟာနီကတနာဖို့ကောင်းပါတယ်မိဘတွေပေးစားလို့ယူခဲ့ကြတာဆိုပေမဲ့သူเปเป้ကိုတော်တော်ချစ်ရှာတယ်အဲ့တော့သူရှိနေတဲ့အတွက်နောက်ရင်တော့မပြုတော့ဘူးလို့စဉ်းစားထားတယ်။ဒါကလည်းစိတ်ဝေဒနာခံစားနေရတဲ့ဟန်နီကိုထောက်ထားခဲ့ညတာပါ။ဟင်။သမီးလေးကငယ်သေးတော့ဒီခံစားချက်တွေနားလည်ခြင်းမှနားလည်မှာ။အဲ့တော့သမီးလေးရဲ့စိတ်ထဲမှာသမီးမိမိကိုဖေဖေကချစ်တယ်လို့ချစ်နေသေးတယ်လို့ပဲမှတ်ထားလိုက်။ဟုတ်ပြီလား။ဟင်ပြောတာ
အခုဆိုအနဲ့အမေရင်ရောက်နေပြီလေအဲ့ဖေဖေအချစ်ဆုံးမိမပေါ့ဟမ်ဖေဖေနဲ့မိမရအမေဟန်နဲ့ကြောက်ပွဲခဲ့ရလေခုသူတို့ပြန်ဆုံနေပြီညီမခိုင်လာတော့လေညီလုံးနဲ့လားညီလုံးနဲ့လားဟမ်ညီလုံးနဲ့လားဟမ်အနဲ့မယူတော့ဘောမခိုင်လာတော့လေညီလုံးနဲ့လားတော့လေညီကတော့လိုက်ငါထောက်တော့တာထောက်တော့တာအနဲ့ယူတာမဟုတ်ဘူးအမေဟန်နဲ့ယူနေတာကဲဖေနဲ့မိမကွာတော့ဒါအမေဟန်နေပဲအနဲ့နဲ့ဆက်လာအမေဟန်နေပဲလေမင်းဟန်နေကြဖေဖေအသက်ဝဲလာပြီမင်းမပြတ်မပေါင်းတာအမေဒီခုနေပါညီရငါဆောကကညီရငါရောက်ကြောက်လုတ်ကျင်နေပေါ့လေဟုတ်လားအေးတက်မယ်ညီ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 တက်မယ်ရှိတော့မိမကြီးအိမ်မှာဆက်မိနေတဲ့တော့တမီးဖေဖေကညောင်းနေနေတယ်လို့လူတွေပြောစရာဖြစ်လာလိမ့်မယ်။ဟာမမရလေဘာလို့ရှော့ပြောနေလဲ။ညီတို့မိသားစုလည်းခုမှနောက်ဖုန်းလို့လာပဲရှိတယ်လေ။တမီးဖေဖေနဲ့မိမကြီးကအားမမပတ်သက်တဲ့စိတ်နဲ့တမီးရဲ့။အမမဆိုင်ရတဲ့မိမကြီးမှနေလို့မသိတော့ဘူး။ဒီမှာသူ့မှာမိမရှိတယ်ตัวนี้แหละดูผิดป๋าดิอันนี้เจ้าจะผิดล่ะนี่มั้ยตะมี้แหมอืมน้าเล่นน่ะเนาะตัวไปช่วยหน่อยนะแล้วก็ขึ้นเช็ดตัวเลยนี่ตะมี้ตีขึ้นมาเลยตะมี้เดี๋ยวตะมี้มันจะช้าป๋าดิมันจริงๆอ่ะสาวคุณน่ะห้ามเลยดิตะมี้จะไปตะคันเวลาแค่มาก็งาไม่ตั๋วเลยไม่ตั๋วกว่าไม่ตั๋วဖေဖေ ဒီမှာထိုင်ရပါလို့လာလဲ။ဒါမင်းမရအိမ်ဘွားညီစင်းတော့မယ်။ဖေဖေဘွားကိုတောက်ပြုံးနေ။ဒေတာနဲ့နေပြီ။ဘွားနေနေပါလေ။သူပြောတာလည်းဟုတ်တာလို့ဆို။သူနဲ့ဖေဖေကအခုချိန်မှာဘာမှမဆိုင်တော့တဲ့တိစိမ့်နေဖြစ်နေ။မင်းမရလည်းဖေဖေကိုချစ်တယ်။ဖေဖေကလည်းမင်းမရချစ်နေတော့ပဲဆို။ဟမ်။ဘာပြောလဲ။ဒီမှာမိရာသူပြောနေတယ်ပြောတတ်ကြတယ်အဲ့ဒါမြင့်သွားပြီလားတားမနေပါနဲ့တမီးရယ်သူကမနေကျင်တော့ရောစားသူ့တော်တိုင်းသူလောက်ပါစေမနေကျင်တော့လူတော်တော်လူအပူတော့တမီးသူတော်လို့ရှင်ဖေးကလည်းလက်ဘူးမင်းလည်းလည်းတူနေတာနော်နားမနေနော်နော်မေမေသမီးတို့နဲ့လည်းတူနေရမယ်နော်နားမနေနော်ကဲမေရပြေစကားပြောရှိလို့လေအဲသမီးကခဏလာမယ်အောင်လေအာဘယ်လိုလဲဘာဒီဝဲပြောတဲ့ချင်တာပြောလို့ဟာဖေးရလဲဖေးကမင်းမှာကျလို့နေမှာပေါ့ခင်တော်လိုက်နော်ဖေးမင်းအရင်ထွက်တော့တတ်တယ်နော်ဟာသမီးရသူ့ဘာလို့မင်းကျလို့ပေါ့မိဘတတ်နိုင်ပါလဲဟာဖေးလည်းနားလားThank you.
ไอ้ว่าเสียมาแล้วมานี่ทุกอย่างมันตามเนี่ยแกมีตาสุดที่ว่าสุดๆเลยนี่ฉันน่ะอุตส่าห์เอ๊ะนี่หันนี่แล้วไม่จุดตัวอยู่เว้ยอภวาเลยเนาะปัดเทศน์ฉันตาตัวเราไม่สุดหรอกมามีรู้มีตาสุดแล้วอภวามันไม่ชุบตัวบ้างกูเว้ยแกน้ำมือเลยใส่ช่างหนาวนี่เนาะ นอกอะไรเอ๊ะเกิดอะไรขึ้นเจ้าเชื่อไหมเกิดอะไรขึ้นตุ้มีข้าวมาแกมาสิเอาเราไม่เบี้ยวเอาเฮ้ยเบี้ยวอะไรขึ้นตุ้มีข้าวเนี่ยเราแกมาสิตุ้มีลาเบี้ยวหรือมาสุนลาสาวทำไมตุ้มไม่เบี้ยวเอา ไปเลยเนี่ยแต่ข้าเนี่ยมันยิ่งจะไปเป็นได้ไม่เหมือนแต่ป้าแม่ส่วนมากเนี่ยแต่ข้าแบบไปเป็นไหมทำไมทำไมเจ้าเราไปเป็นข้าเนาะชื่อเสือบอกไปเป็นเสือโซโลเซียไม่มีอะไรช่วยเลยแม่เนี่ยหรือข้าไปเป็นไหนบ้างซาตาเลยไปเรียกว่าแต่ละชาเลยเนี่ยทอเล่ปูกันเลยแม่เจ้าเจ้าว่าไปแล้วไม่จะจ้าต้องไปต่อยดูอมนี่จ้าเนาะเนี่ยไอ้ตัวแม่ ว่าคนนั้นเราเห็นตามมาเลยเสียงเส้นทางเลยแต่คนนั้นเราเลยไม่เห็นเขาตอนนี้เลยไม่เส้นทางหรอกพอเชื่อเลยเปลี่ยนอะไรกันจะมาแบบไหนเปลี่ยนเส้นทางเปล่าแต่ช่างยืนเจียนแล้วมันไม่ใช่อ่ะเสียงไม่จะมาเลยอ่ะเพราะว่าเอ๊ะแล้วมันต้องได้แบบเส้นนี้ กูรู้เนี่ยกูพี่รู้เฉยไม่มันมีละไอ้รู้ยังเปล่ากูเข้าแล้วไอ้รู้พี่รู้เลยไปรู้มาเปล่าไม่ยันไหนหรอไอ้รู้ถ้าตากันรับดูเลยส่งเปียกแข่งแค่อะไรลุยยันเนี่ยโชว์เหรอฉันกูจินสาจีเอล่ะเข้าไปเลยไอ้รู้เลี้ยงบอกกูยังเสร็จลุยเพี้ยตัว ถ้าไม่กูเดียวเรื่องมือเบาเลี้ยงมันมีละ
လင်းကိုလည်းညုံးတော့ထိုးပြီးယောက်ျားပြန်ယောက်ျားလုံးယောက်ျားညံလို့ပြောခဲ့တာလေအဲ့လိုပြောခါလို့နားရဲစိတ်ဖြစ်ပြီးစိုးပြီးကစားမိမိတယောက်တည်းအရာလည်းလဲနေတဲ့အချိန်အဲ့ဒါတွေအားလုံးတိုက်ဆိုင်သွားတာအဲ့ဒါကြောင့်အဲ့ချိန်တုန်းကလင်းပေါ်ကိုမငဲညာသလိုဖြစ်သွားတယ်ကျမလည်းမှားခဲ့တာပဲအရင်တော့ကရှုံကျမခွင့်မလွတ်နိုင်လောက်အောင်နာကြည့်ခဲ့မိတယ်ဒါမဲ့အခုဘာမှမရှိတော့ဘူး။တမီးလေးပဲရှိတယ်။တမီးလေးပေါ်မှာတာဝန်မကျေခဲ့တာတွေခရုမဆိုင်နိုင်ခဲ့တာတွေအတွက်ကျမပြုစုဖို့ဒီကိုပြန်လာခဲ့တာ။အဲ့တော့မှမင်းတမီးလေးကိုပြစ်ပြီးတော့ဒီရင်ထွက်သွားဖို့စဉ်းစားသေးတယ်နော်။အော်ဒါလည်းထွက်သွားမှတင့်တော့မှာပေါ့။အခုရှင်ကလွတ်လပ်တဲ့သူဖြစ်နေတာ။ဟိုမင်းလည်းလူရတဲ့သူပဲအဲ့ဒါဘာဖြစ်လဲဘာလဲမင်းကကိုယ်စိတ်ကိုမနိုင်မှဆိုးလို့လားရှင်တော့ဘာလျှောက်ပြောနာလဲမဟုတ်တာလျှောက်မပြောနဲ့ဟိုပါဟုတ်ပါလားမင်းကတိတ်တဆင်းဆန်နေတဲ့သူပဲကို့တော့ကမင်းကဘယ်တော့မှတဆင်းမဟုတ်ကို့ရဲ့အခြေဦးပဲသွားစမ်းပါရှင်ဘာလျှောက်ပြောနာလဲအာဟာဘာဖြစ်ပါဟင်ဘာမှဖြစ်ပါဘူးဖြစ်ပါရဲ့ဗျငါဖြစ်ပါလို့ဆိုဖြစ်ပါလို့ဆိုဖြစ်ပါလို့ဆိုသူဖြစ咪咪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 သမီးဖတ်ကားမသေးရဘူးလေဘာမှမဖြစ်မဖြစ်တော့လေအားမြေတော့ဟာတော်တယ်